ကုသလမီနားဆင်ရမယ်ဒီလီကတော့ကျွန်တော်သိတဲ့အေချီမဆိုတဲ့ဒီပဲဖြစ်ပါတယ်ခင်ဗျာရွှေတကုံကုန်းတော်ဘောကတောင်းတော်မီဟန်ခေါင်းလုံးသာနာပြောဝဲအကြောင်းကလေးတစ်ခုပေါ့သာရုသာရုသာရုခေါ်ရင်အမှတ်မထင်လေးလာကြည့်တော့ယောဂီအောင်ဝတ်စုံကလေးနဲ့ကျွန်တော်တည်တဲ့အေးကြီးမရဲ့သူပြုသမျှတွေအမျှဝီနေဟန်အေးစေတည်ငြိမ်သူယုတ်ဟန်လေးစားမိတဲ့အေးကြီးမရဲ့သာရုသာရုအတန်တန်ရွှေတကုံဖျားဘောကတောင်းတော်မိဟန်ခေါင်းလုံးသာရွှေတကုံကုန်းတော်ဘောကတောင်းတော်မိဟန်ခေါင်းလုံးသာနာပြောဝဲအကြောင်းကလေးတစ်ခုပေါ့သာရုသာရုသာရုခေါ်ရင်အမှတ်မထင်လေးလာကြည့်တော့ယောဂီအောင်ဝတ်စုံကလေးနဲ့ကျွန်တော်တည်တဲ့အေးကြီးမရဲ့သူပြုသမျှတွေအမျှဝီနေဟန်အေးစေတည်ငြိမ်သူယုတ်ဟန်လေးစားမိတဲ့အေးကြီးမရဲ့သာဓုသာဓုအတန်တန်ရွှေတကုံဖျားဘောကတုံတုံမီဟန်ခေါင်းလုံးသာချိန်ကတော့အေးကြီးမရဲ့သူဘဝသူအကြောင်းသူကြိုးသူဖန်အဆမတန်ယုံကန်ထုတ်ရှားတနာတရားအေးကြီးမဟန်ငင်းနေရလမ်းဆိုင်လက်ခံဘဝတစ်ခုလုံးပြေဖြစ်နေတာတနာတရားအေးကြီးမတွေ့တယ်လို့ကရာအဖို့ရန်အမျိုးမှအယုကန်သူဘဝသူလနုံနစ်ခရဗျာယောဂီအောင်ဝတ်စုံကလေးနဲ့ငယ်ရွယ်တဲ့မိမမျိုးကလေးတွေကိုတွေ့တိုင်းတွေ့တိုင်းပဲလောကရန်လိုက်အပုပ်ကိုကြောခံတဲ့တိုင်းလို့ရင်ကြိုက်ချက်ပြင်းတဲ့လောကရန်ကိုမခံနိုင်ချာလို့အင်းကြီးရရှာဖွေတွေ့ရှိသွားတဲ့เจ้าနေတော့ကတငယ်ချင်းမှအကြီးမားကိုပြရမြင်ပါလေသူ့ဘဝကိုခံစားကြည့်ရှုရင်ဒီတခြင်းကိုသူဖြစ်ခဲ့ပါလေခဏဩကျွန်တော်သိတဲ့အကြီးမားရဲ့ရေကုန်ကုန်တော်ဘောကတောင်းတော်မိဟန်ခေါင်းလုံးသာနာပြောဝဲအကြောင်းကလေးတစ်ခုပေါ်သာရုသာရုသာရုခေါ်ရင်အမှတ်မထင်လေးလာကြည့်တော့ယောဂီအောင်ဝတ်စုံကလေးနဲ့ကျွန်တော်တည်တဲ့အေးကြီးမရဲ့သူပြုသမျှတွေအမျှဝီနေဟန်အေးစေတည်ငြိမ်သူယုတ်ဟန်လေးစားမိတဲ့မရဲ့သာရုသာရုအတန်တန်ရွှေတကုံဖျားဘောကတောင်းတော်မြည်ဟန်ခေါင်းလုံးသာအချိန်ကတော့အေးကြီးမရဲ့သူဘဝသူအကြောင်းသူကြိုးသူဖန်အဆမတန်ယုံကန်လှုပ်ရှားတနာပြအေးကြီးမဟန်ငင်းနေရလမ်းဆိုင်လက်ခံဘဝတစ်ခုလုံးပြေဖြစ်နေတာတနာပြအေးကြီးမှတွေ့ဟဲ့လို့ကရာအဖိုးရအမျိုးမှအယောကသူ့ဘဝသူ့လနှုံးနှစ်ခရပြန်